အားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့ကိုတရင်မှတင်ဆက်ပြီးတတိပိစာတစ်ခုရှိပါတယ်အဲ့ဒါကတော့မိတ်ဆွေတို့အနေနဲ့ YouTube ဗီဒီယိုတွေကြည့်မယ်ဆိုလို့ရှင် VPN ခံကြည့်ဖို့ကျွန်တော်အနေနဲ့တတိပိလိုပါတယ်ဘာလို့လဲဆိုတော့စစ်ကောင်စီကအခုလိုစစ်မှုထမ်းကာလမှာမိတ်ဆွေတို့ရဲ့ဖုန်းတွေကိုစစ်ကောင်စီကအများအား tracking လိုက်ပြီးတော့စောင့်ကြည့်စစ်ဆေးနေရကြောင်းမိတ်ဆွေတို့အနေနဲ့ YouTube ဗီဒီယိုကြည့်မယ်ဆိုလို့ရှင် VPN ခံကြည့်မှအနေရကင်းပါမယ်အဲ့ဒါဆိုလို့ရှင်တော့ကျွန်တော်တို့အနေနဲ့တရင်လေးကိုစလိုက်ကြရအောင်ပါတလင်းကလဲဝဲကြည့်ရမှာတအိမ်ထဲကနေလူငါသုံးဦးစစ်မှုထမ်းရမဲပေါက်တာမို့လို့ကလင်ကကြစ်ကြတယ်လို့ဆိုပြီးတော့အုပ်ချုပ်ရေးမှုကိုကောင်းကြီးခွဲလိုက်ပါတယ်တော်ဘုံတင်မောချင်းရက်ွက်မှာလဲစစ်မှုထမ်းရေးမဲနိုင်ပွဲလုံရင်တော့ရဝင်းစက်ကတိဖြစ်ပါတယ်လေကုမျိုးနဲ့အလန်တဘူကျွေးရမှာလဲရက်ွက်အုပ်ချုပ်ရေးအဖွဲ့ဝင်မဲ့ဒါတူမြတ်စစ်မှုထမ်းစင်းကနေထုတ်ပေးထားပါတယ်ရန်ကုန်တိုင်းတလင်းမျိုးနဲ့ကလဝဲကျွေးရမှာတအိမ်ထဲမှာနေလူငယ်သုံးဦးကစစ်မှုထမ်းရေးမဲပေါက်တာကြောင့်မလို့ကလင်ကကြစ်ကြတယ်လို့ဆိုပြီးအုပ်ချုပ်ရေးမှုကိုခေါင်းညိုက်ခွဲပြီးတော့လူငယ်မျက်နဲ့မိသားစုဝင်များထွက်ပြေးသွားကြောင်းစုံစမ်းသိရှိရပါတယ်မလာ၁၈ရက်နေ့ရန်ကုန်တိုင်းတလင်းမျိုးနဲ့ကလဝဲကျွေးရမှာစစ်မှုထမ်းရမဲ့လူငယ်များကိုမဲနိုင်ရေးချက်ကြောင့်ထို့တို့ရေးချက်ရမှာတရားလုံးလူငယ်၃ဦးသာရွေးချယ်ရမှာတိန်လေးကနေတားနဲ့တမတ်၃ဦးလို့မဲပေါက်တဲ့ကြောင်းရက်ခွဲအုပ်ချုပ်ရေးမှုကသူ့ရဲ့တားဖြစ်သူများမှာစစ်မှုထမ်းစင်မှာပါဝင်မဲ့အိမ်တိန်လေးကလူငယ်၃ဦးစစ်မှုထမ်းရင်မဲပေါက်မှုမှာကလင်ကကြစ်လို့ကြောင်းပေါ်လွင်ပြီးတော့အုပ်ချုပ်ရေးမှုကိုမဲပေါက်တဲ့လူငယ်၃ဦးရဲ့ဖခင်ကခေါင်းကိုရိုက်ခွဲပြီးတော့ထွက်ပြေးသွားကြောင်းသိရှိရပါတယ်။မနေ့ကကလဲဝဲချယ်ရမှာမဲနိုင်တာကိုတအိမ်ထဲမှာပဲလူငယ်၃ဦးမဲပေါက်တယ်။တားနဲ့တမတ်စုစုပေါင်း၃ဦးမဲပေါက်တော့ဖေးလို့သူကအုပ်ကြီးကလင်ကကြစ်လောက်တာဆိုပြီးတော့ခေါင်းရိုက်ခွဲတယ်။အုပ်ကြီးတားတွေကကြတော့စစ်မှုထမ်းနဲ့မထဲပဲ။ငါသားနဲ့တမတ်တွေကိုတော့စစ်မှုထမ်းနဲ့တဲ့အကုန်လုံးထည့်ရမလားဆိုပြီးဒေါသထွက်ပြီးတော့အုပ်ကြီးကိုခေါင်းရိုက်ခွဲတာလို့ဒေသခံပြည်သူတွေကပြောဆိုပါတယ်။အဲဒီနောက်မှာတော့အကြမ်းဖက်စစ်တပ်ကကြေးရွာကိုရောက်ရှိလာပြီးအုပ်ချုပ်ရေးမှုကိုခေါင်းရိုက်ခွဲသူဖခင်နဲ့လူငယ်တချို့ကိုဖမ်းဆီးရင်ကြိုးစားကြောင်းပြည်သူများဝိုင်းအောင်လာတဲ့ပြင်စစ်တပ်ကတနေ့ပြစ်ဖောက်ခဲ့ကြောင်းလက်ရှိမှာအုပ်ချုပ်ရေးမှုကိုရိုက်နှက်သွားသူနဲ့လူငယ်တချို့ထွက်ပြီးလွတ်မြောက်သွားကြောင်းသိရှိရပါတယ်။မဲနိုင်တာနဲ့မဲပုတ်တာကအုပ်ကြီးရဲ့အကြမ်းဖက်လုပ်တာအိုကြီးသားတွေကတယောက်မှပါပဲအကြံဖန်လုပ်တယ်ဆိုပြီးဖခင်ကဒေါသထပ်ပြီးအိုကြီးကိုခေါင်းရိုက်ခွေတယ်။ရွာကလူတွေကဝိုင်းလာလို့စစ်တပ်ကတနက်ဖောက်ပြီးရိုက်နှက်တဲ့ဖခင်ပောင်းဝင်ရွာကနှုတ်ကိုလိုက်ရှာပြီးတော့ဖမ်းဖို့လုပ်နေတယ်။လော်လော့စတော့လွတ်သွားတဲ့အခုတန်လင်းမျိုးထဲမှာလည်းစစ်ကားတွေပတ်နေတယ်လို့တန်လင်းဒေသပြည်သူတွေကရှင်းပြပါတယ်။အလားတူယနေ့ဒေါ်ပုံတင်မောချင်းရောက်ခွန်မှာလည်းစစ်မှုထမ်းရေးမဲနိုင်ကြရခါနေမကြည်မနက်မများဖြစ်ပေါ်ကရုံရင်ဆက်ကဖြစ်လို့စစ်တပ်နဲ့ရဲဟဲများကရောက်ရှိလာကြောင်းသိရှိရပါတယ်။ဒီနေ့ဒေါ်ပုံတင်မောချင်းရောက်ခွန်မှာစစ်မှုထမ်းမဲနိုင်တာပထမမဲပေါက်တဲ့နေရာကစေးမအောင်လက်မှတ်တင်ပြလာတယ်ဒါကြောင့်မဲထနိုင်ရယောကကမကြည်မနှက်ဖြစ်ပြီးရက်ွက်ရုံမှာရဝင်းဆက်ကဖြစ်တယ်စစ်ခွေးနဲ့ရဲခွေးတွေရောက်နေတယ်လို့ဒေါ်ပုံကပြည်သူတွေကဆိုပါတယ်အဲဒီပြည်ရန်ကုန်နဲ့လေကူးမြို့နယ်ကအလန်တကူကြီးရမှာလဲစစ်မှုထမ်းရမယ့်လူငယ်များစေးအိမ်များပြုလုပ်ရမှာယာယီမှုကြုံမှုရဲ့တူတော်ဆက်တူမောင်ထက်ကိုစေးအိမ်မှုဝန်ရှင်ရဲ့တူတော်ဆက်တူမောင်ပြဖြူစေးအိမ်မှုတင်ဆွေရဲ့သားဖြစ်သူတူတော်ဆက်တူအောင်ဟင်းထက်တူကတော့နာမည်များဖြုတ်ပယ်ထားကြောင်း